အဒီကိုရဲ့ဒီဘက်ကဘယ်လိုရှိလဲဆိုပြီးကျွန်တော်တို့ဒီအာမပေးတဲ့သူပြန်အားပေးလာတယ်အဲ့ဒါပြန်ကြရတယ်ယောက်ျားလေးပြည့်သက်တိုးလာတယ်ခုအာမပေးခဲ့တဲ့ဟိုသူရှိတယ်လိုပြန်အားပေးလာရတယ်ဟုတ်တယ်အရန်ဝမ်းသာပါတယ်ပြီးတော့နောက်ပြီးတော့ဒီလိုလေးဒီစီရီကိုရောင်းရတာဆိုတာလွယ်တာမဟုတ်ဘူးဒီဘက်ခင်မာကရောင်းရဖို့ကမလွယ်ဘူးเนาะအချင်းပေါက်တာပဲရှိတာစီရီကိုရောင်းရတာမရှိဘူးဒါပေမဲ့ကိုစီရီဆိုလိုရမယ်မှာဒီကခွေရောင်းရတဲ့အတွက်အတိုင်းမသိဝမ်းသာတယ်သူကလည်းဒီခွေကိုလာတော့ညီလို့မဟုတ်အမတ်တရအနေနဲ့သိမ်းထားခြင်းအဲ့တော့ကျွန်တော်အရန်ဝမ်းသာဟိုအမှုပညာနဲ့ပတ်သက်ရင်ကျွန်တော်ရဲ့ဒီဘယ်လိုပြောလဲဂီတာအပိုင်းအတိုင်းဝမ်းရှိတယ်ကျွန်တော်တေးရေးဆရာကျွန်တော်အကူရှိတယ်ကောင်းတော့တိတ်အောင်ပြီကျွန်တော်ပုံစံနဲ့တကယ်တကယ်ပြန်တွေးကြည့်တော့ကိုမကျွမ်းကျင်တဲ့အလုပ်ကြီးတယ်နော်အဲ့တော့အဆင်မပြေဖြစ်သွားတယ်အဲငါပြောချင်တာရှိမလဲဆိုတော့လေဒီကျွန်တော်တို့ဒီကျိုးဆောင်တဲ့ဘက်မှာဒီဝေးကြိုက်တဲ့သူလည်းရှိတယ်မကြိုက်တဲ့သူလည်းရှိတော့တကယ်တကယ်ချိန်ဆကြည့်လို့ရှိရင်တော့မကြိုက်တဲ့သူကများပါတယ်ကျိုးဆောင်တဲ့ဘက်အောင်လေကျွန်တော်တို့အဆူတော်တယောက်နေနေပဲမြင်နေတာများတော့ကျွန်တော်လည်းအားကြောင့်မလို့အဆူဘက်မှာယူခဲ့တယ်နောက်ပြီးတော့တကယ်တကယ်ကိုယ်ကိုယ်တိုင်ပြန်တွေးကြည့်တဲ့အခါကျတော့လေရုပ်ရှင်ပြီးဥဆောင်လောက်ရတယ်လွယ်တဲ့အလုပ်တော့မဟုတ်ဘူးပြန်ကျွန်တော်တို့ဆိုတာကျွန်တော်တို့ကြတော့တခြင်းဆိုတာကြတော့ငငယ်လေးကနေတခြင်းဆိုလာခဲ့တော့ဒါပဲအသားကြနေခုမေဂျာလိုဖြစ်နေပြီလေဟိုကခုမေဂျာမဟုတ်တဲ့အတွက်ကျွန်တော်တော်တော်ခက်ရခက်အစားပြန်စားမှုကျွန်တော်မနေ့လေးရုံးကန်ပြီးတော့မှဟိုမရောက်ဒီမရောက်ဖြစ်သွားနိုင်တယ်အဲတော့တော့ဆင်မှာတော့ကြောင်ရည်ပါလေတော့ရုပ်ဆောင်မယ်လေနော်သူရှင်ကတော့မလွယ်လာသေးဘူးဘာကြောင့်လုပ်တော့ခဲ့ရလဲဆိုတော့ဒီလိုပါပဲဒီစတော့အဆင်မပြေလို့လေနော်ကျွန်တော်တရုပ်ဆောင်ရတာလည်းအဆင်မပြေအဲ့တော့တော့ကျွန်တော်ပဲဖြစ်ရှင်တယ်ဟုတ်ကဲ့ကျင်းတဲ့သူကလည်းဒီပေးအိုက်ပေးမီယာကပေါ်လာအရင်လည်းဖြစ်တယ်လေနော်ခုတရက်ွက်တာတရက်ွက်တဲ့သားချင်းလည်းဖြစ်တယ်ငငယ်တော့သူငယ်တဲ့နေစားပြီးတော့ဟဲ့လားចောင်းတူတက်ခဲ့တဲ့ចောင်းနေပဲငငယ်ချင်းလည်းဖြစ်တယ်ဆိုတော့ဒါအခုငငယ်ချင်းကိုတိတယ်ဗျာဒီတင်းတင်လိုက်ပြီဆိုတော့ဒါဆဲမဲ့သကလုံးကမဆဲမဲ့သကလုံးကအရင်တိတာကြီးလေအာသူ့ကိုစိတ်ဆိုးပြီးတော့ပြောလိုက်တယ်လို့ဖြစ်သွားဒါတော့သူ့တဲ့ပြောရမှာကျွန်တော်တိုက်ရိုက်ပြောရမှာကျွန်တော်အချိန်မနဲ့လောပါတင်းတယ်ဒါပေမဲ့တင်းတယ်ဆိုတာဒါပေမဲ့ထားလိုက်ပါပြီးရတယ်ပြီးသွားပြီဆိုတော့လေရန်ရန်ချင်းမတုံနေနေတော့ AC ပဲတိုက်ထားလိုက်တော့နောက်ခါဆိုရင်တော့အတိအခံတော့